Mingla Washin, Democratic Yamata and Yumin Danja season we go, Chuzani Jaya Rapipare, Digging in Yamata Great Town Tonga Kunasa Tongune, the Bore Laguene, Critta Green, the Tongs and the Kune, February in a set the year, Ingani, Yanni Lina Yi T, Suzia Shitare, the Din we go, Tin Sapi Mapipare. ဒီကနေ့နေ့လည်တနာရီကရန်ကုန်မြို့ရန်ငင်းစင်တာကော်ဖီအရိုမာမှာကျင်းပတဲ့ကိုမင်းကိုနိုင်တို့ရဲ့ရှစ်ဆယ့်ရှစ်မျိုးဆက်ကျောင်းသားများအဖွဲ့ကသတင်းစာရှင်းလင်းပွဲဆိုင်ရာစာအုပ်ရောင်းပွဲပြုလုပ်ခဲ့ပါတယ်။စာအုပ်ရောင်းပွဲအတွင်းမှာရှစ်ဆယ့်ရှစ်မျိုးဆက်ကျောင်းသားတွေကိုယ်တိုင်ကပရိသတ်ကိုအမှတ်တရလက်မှတ်ရေးထိုးပေးတာတွေလုပ်ပေးခဲ့ပါတယ်ရှင်။ ရန်ကုန်တိုင်းလိုင်းတာယာစမှုစုံနှင့်ဖန်ချောက်ဝင်းဦးရွှေဦးလမ်းပေါ်မှာရှိတဲ့တာယီဖနက်စက်ရုံကလောက်တမားယာပေါင်းများစွာဟာ50တိုးမြင့်ရရှိရတဲ့အတွက်55ရက်မြောက်နေ့ဖြစ်ဖေဖော်ဝါရီလ20ရက်နေ့ကဆက်လက်ဆန္ဒပြနေကြတာဖြစ်ပါတယ်။သူတို့ဆန္ဒပြမှုဟာအဓိကအဖြစ်တနအီလောက်အားက85ကြက်ကနေ100ငါးတဲ့အထိရဖို့နဲ့ရမှန်ကြီးတလား6000ကနေ8000ကိုတိုးပေးဖို့ဖြစ်ပါတယ်။ ဒီလက်ဆန်5ရက်နေ့မှာတော့အလုတ်ရှင်ဘက်ကတနအီလောက်ခကိုခုနှစ်ဆက်5ကြက်ကနေချက်တရာအထိတိုးပေးပါတယ်။လုတ်ရှင်ရဲ့လာရောချက်ဟာသူတို့ရဲ့လူလာချက်နဲ့ကွာဟနေတာကြောင့်လူသမားတွေကဆက်လက်ဆန္ဒပြနေကြတာပါ။ဒီလာ17ရက်နေ့မှာတော့ဝါနီစာပရိပခကော်မတီကတာယီဖနက်ဆက်ရုံကဒီပြဿနာကိုတိုင်တာယာမျိုးနယ်လူသမားရုံမှာတင်သွင်းခွင့်ပြုခဲ့ပါတယ်။ဒါကြောင့်20ရက်နေ့မှာလိုင်းတာယာအလုတ်သမားရုံကို
piang lepi bu, xiao tha ge de du jiao ba de. Tu ru ko se yong a zanawai la tuin piya me luka la za re ga, a lu pe ye mia le su bi tiao gu de tang wen jin la o pia kan ya ja re po, ma jin na ja bi di la chao yin ni ga sa lu san na ja ge ja da phit ba de, chano ku tat ba. နောက်ထပ်တစ်ဆယ်ခုနှစ်ကတကြံပုံးပေါက်ကွဲမှုနဲ့ဖန်စီယုံတင်စစ်ဆေးခံနေရတဲ့ကိုဖြိုးဝေအောင်နဲ့သူ့ရဲ့ရှင်းနေတဲ့အမှုဟာတရားစီရင်တဲ့အမှုဝန်ထမ်းတွေကိုနောက်ဆက်မှုနဲ့ထပ်ပြီးတော့တရားစွဲဆိုခံရတော့မှာဖြစ်ပါတယ်ဒီသတင်းကိုဦးဝေးနိုင်ရဲ့ရေဒီယိုသတင်းပေးပို့ချက်မှာရှုစားရမှာပါရှင်ရအောင်မြို့မှာ 2019年1月1日，第二次因内湖南内湖闹事，湖南第二次苏梅路因省长官苗白克人第二用啊，门里个送票来办的。国票委员会特殊接待办的路，因省长官杨台苗白克人第二主席吴洪尊人用啊呢，阿库路送票开来去办的。哎，送票车呀，第一看国票委员会内都杜月新人的五票的第二十多新人五角湖呢，阿特单新人罗登山来路包第二次苏梅去办的。 ဒီကိစ္စဖြစ်ပေါ်ကတော့အမှုစစ်ရဲရာရှိရထွက်ချက်မှာပါရှိတဲ့တရားလူပြတတ်တဲ့ဒီဥထံကနေကြိုတင်ထွက်ချက်ယူထားတယ်ဆိုတဲ့ထွက်ချက်ဟာအမှုတွေထဲမှာမရှိပဲပျောက်ဆုံးနေတာနဲ့ပတ်သက်လို့တရားခံကိုဖြိုးဝေအောင်ကပြန်လည်မေကွန်ထုတ်ရတာကနေစတင်ခဲ့တာဖြစ်ပါတယ်။ဒီကိစ္စကိုရှင်းနေဦးကျော်ဟိုကအခုလိုရှင်းပြပါတယ်။အမှုစစ်ရဲရာရှိရဲအုပ်ထုတ်ဆိုးတဲ့ရတယ်ပြီးတော့သူ
อุ้ยยาสิยอบุรียาสิยอตรุอ่ะดีหาโอจุลินทั่วเสกูตะเป็นน่ะกาเทนชันท้าดล่ะสุบิยอเมงกวนทุบเสียผิดเด้สุบิยอเสียคันทั่วเสมาหลุทั่วเด้ลิตรุทั่วได้กาจ้ะรออุ้ยยาสิยะเลยดิยอฐานะปัดแต่บิยอเสียคันโอเสียคันสิหนีเนี่ยวอะล่ะนี่กูปอบมาเนี่ยนะ 那些现在也有尾巴路，小他的家教，大家，咱们把干过的不哩。我叫胡彪的了吧？这些看，都奶奶屋里呀，库干七八小打工似的，是吧？变来小家个妹妹，第二用个门前门口来了，我叫胡个先别玩嘞。这哪真别了？他这个屋里呀，作业，这看嘛，库干七八工似的。第二说说的木嘛，六二七的不嘛，超八工，出手会细的不？大家们，你都出手用呢，也没有电用不哩？大妹妹，第二用完就能电表了，那么看嘛？ 在那路地下水那都不要，等下来吧嘞。我叫胡吧，让我们在江中啊，看到几根把南木瓜呢，一手把木瓜木呢，三连皮，割皮完不，木连木，把木削骨呢，所以电视上那皮吧嘞，哎，把木瓜木皮中啊，路过一个旁边，把木地地呢，朝那新盖吧嘞，修个路人墙上骨呢，路过边，割皮完要不，江里那路，都也是那个嘞，皮吧嘞。
အကြောင်းအမျိုးမျိုးကြောင့်မြန်မာနိုင်ငံထဲကိုပြန်လာမဲ့နိုင်ငံသားတွေကိုအချက်၅ချက်ပါတဲ့ဝန်ခံကတိလက်မှတ်ရေးထိုးခိုင်းဖို့ညွှန်ကြားထားတဲ့အကြောင်းနိုင်ငံသားရေးဝန်ကြီးဌာနကအစမြင့်အရာရှိတဦးစီကနေစုံစမ်းသိရှိရပါတယ်။အဲ့ဒီအချက်၅ချက်ကတော့နိုင်ငံတွင်းကိုပြန်ရောက်လာပြီးတဲ့နောက်ပိုင်းမှာအစိုးရကိုအကြီးအကျယ်ပြတ်စေတဲ့အပြုအမူအပြောဆိုတွေကိုရှောင်ရှားဖို့နိုင်ငံတော်တည်ငြိ
ဒီမိုကရက်တစ်မြန်မာအတန်ရုံမြန်တန်ကြအစည်းအဝေးတွေကိုယူဆနေကြရတာဖြစ်ပါတယ်ဒီအချက်တွေကိုလိုက်နာဖို့ဂတိပြုလက်မှတ်ရေးထိုးရမယ်အပြင်ကိုကိုတိုင်းနဲ့မိခင်ဖခင်မောင်နှမသားသမီးဇနီးခင်ပေါ်နဲ့ခင်မောဇနီးတွေရဲ့မောင်နှမအတိုင်းအဝိုင်းနိုင်ငံခြားရောက်ဆွေမျိုးတွေရဲ့ဖြူရင်းပြပအသေးစိတ်အချက်လက်တွေကိုပါပုံစံ36ခုဖြည့်တင်ပြီးသက်ဆိုင်ရာတန်ရုံမှတင်ပြရမှာပါ တစ်ဆိုင်ရာတန်ရုံကနေတစ်ဆင့်နိုင်ငံခြားရေးဝန်ကြီးဌာနကိုအတည်ပြုချက်တောင်းခံပြီးရင်ခွင့်ပြုချက်ရမှာပြန်လာနိုင်မှာဖြစ်ပါတယ်ဒီလိုခက်ခဲတဲ့လုပ်ငန်းစဉ်တွေကြောင့်ဖြီးပောက်ရောက်မြန်မာတွေတဲကမြန်မာနိုင်ငံကိုအပြီးအပိုင်ပြန်လာသူအလွန်နည်းတဲ့အကြောင်းစုံစမ်းသိရှိရပါတယ်ရှင် မြန်မာနိုင်ငံမှာဘိန်းဆိုင်ပြုံးမှုရောကြရေးဆောင်ရွက်နေတာနဲ့အတူဘိန်းဆိုင်တောင်သူတွေရဲ့ဘဝရည်ရွယ်အတွက်တခြားနီလန်းရှာပေးဖို့အကူအညီတွေလိုအပ်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလတည်းမှာမြန်မာအစိုးရကရှမ်းပြည်နယ်မှာရှိတဲ့ဘိန်းကင်းတချို့ကိုဖျက်ဆီးပစ်ခဲ့တာတွေကြောင့်ဘိန်းဆိုင်တောင်သူတွေဟာစားဝတ်နေရေးအတွက်ခက်ခဲနေကြတာပါ။ မြန်မာအစိုးရကဘိန်းအစားထိုးသီးနှံတွေစိုက်ပျိုးခိုင်းနေပေမဲ့ဘိန်းဆိုင်တောင်သူတွေအနေနဲ့အခုအချိန်မှာအဲ့ဒီအစားထိုးသီးနှံတွေကိုစိုက်ပျိုးလို့ရမှာမဟုတ်သေးတာကြောင့်စားဝတ်နေရေးခက်ခဲနေပြီးအစိုးရကလည်းအကူအညီမပေးဘူးလို့ဆိုပါတယ်။စားတော့ဒါတော့ငုံ့ဘတ်တာကျွန်တော်ယူလို့ရသေးတယ်။ဘာမှကိုစဉ်းစားလို့မရဘူး။ကျွန်မငိုချင်တာပဲတည်တယ်။ကျွန်မဘာမှလုပ်လို့မရဘူး။ကျွန်မချီထားတဲ့
United Nations, and I am accompanied by government officials from NEPITOR. Moya di Pete, John Lane, July Larry, Miao Degan, Payne Santo Dean and Sibulo Yamamahoe, down the way to Acuni Rilu and Nitaba. We've got a very narrow window. We've got a period. The girl chatted at Chinibabe. Grudu Dina and Pian Sailu Yam at Chim Yokin, Chola Shid. Dichola Doma, Kuni Jamla Sui, the get Kuni Kube Shibale, Elagaro, Grudu Pinian Sajabali. Yamananga, Natosa Takunima, Kamanji, Paintan, Chowat, to say Tolugabi, Erahak, Afghanistan being, Kaba, Tudia, Ajizo, Painsabu, Toludan, and Chidelo, Kula the Magam, Muyesiwana, Yasu Musaya, Yunga Subare, Tabian, Painsabu area Hale, Longer and Honey Dreamer, Nasa Dola, Lucy, and Topian Tavare. Yamananga to the Bame Yazuha, Champion Negani Lara Pibi, the Yu Tiny Lao Nanganu Yen, Nezeti Dari Pibare. And down to bound nothing, not on Joha, Painsa Piumuma bowing better than Jabi, Kula the Magam, we see one a Yazu Musaya, Yuya Kamanja, Yamananga, Painsa came to a gaga to the painter Muha, American dollar to town Tamare, Yamananga, we see what Dasi, Bohu Vega, Painsa came a gang, Adam, the town Jogu, Piget, September La Grega, Chessi Piket up Pibi, Natal Salegunima, Yamananga, Bankins in the Vodua, Tamara Uday Singa, Yimantara Lepibare. If it's a success. I hope it will be success. And I'm young. Jangong Murin ain't don't near sit the Aga Kaukaneka, Mita Tainting Sosaka Lugongs in Deppy, Chetatangu, Lazin, and Bokaukane de Kesago, Jangong Night Soya Poet in Ned, Pishim Bain Nime, Pidong Su, Soya Poega, the Pishim Bain Nime Pijang, Jangong Dine here say Winnie, Union Tong Uga Pure Bade, Piget a Fifth Warren say, yeah, Jangong Dine Lodot, see we were a dream, Ting Anion did a map Ujoga, P.
ပြည်သူတွေဟာမီတာကိုနည်းနည်းပဲတုံးပြီးမီတာကနည်းနည်းပဲကျသင့်ပေမဲ့မီတာထိမ့်သိမ်းကကျတထောင်ကောက်တာဟာစင်ဖိုးထက်ချွန်းဖိုးကပိုကြီးသလိုဖြစ်နေလို့ဘာကြောင့်ကောက်ခံရတယ်လို့မေးမြန်းခဲ့တာပါ။တိုင်းလျှက်စစ်ဝန်ကြီးကတော့ဒီကိစ္စမဖြစ်တင်တာသိပေမဲ့သူတို့အနေနဲ့ဘာမှမတက်နိုင်ပဲပြည်ထောင်စုအစင်ကသာပြင်ဆင်နိုင်ကြောင်းဖြေကြားသွားပါတယ်ရှင်။ယာယီတာဝန်ဈေးကိုဖျက်သိမ်းပြီးနေရာရွှေ့ရမယ်လို့တာဝန်ရှိသူတွေကပြောလာခဲ့တဲ့အတွက်ဈေးတယ်တွေစိုးရိမ်နေကြပါတယ်။ဦးအောင်စောထက်ကသတင်းပေးပို့ထားတာပါရှင်။ဒီကရန်ကုန်မြို့တော်စီမင်းတရားရေးကော်မတီဈေးဌာနရဲ့ဒုတိယဌာနမှဥမမောင်အေးကဈေးသည်တွေရဲ့သဘောထားကိုမေးမြန်းခဲ့ပါတယ်။ဝေဈေးကိုဖျက်ရမယ်ဆိုပြီးတော့ဈေးအုပ်ချုပ်ရေးမှူးလက်ထောက်အုပ်ချုပ်ရေးမှူးလို့သူ့အုပ်ချုပ်ရေးမှူးပြောတယ်။သူကလည်းလာပြောတယ်။တာမွေဈေးကိုဖျက်ရမယ်၊ရွှေ့ပေးရမယ်လို့ပြောတယ်။အမားတို့ကတဟိုးတာမွေယာယီဈေးနေရာဈေးဟောင်းကနေပြီးတော့အဲ့ဒီဈေးကိုအစ်မြင့်ဈေးပြန်ဆောက်မယ်ဆိုပြီးအရင်ဆိုးကလက်ထက်ကပေါ့နော်။ဟိုဒီဘက်ကိုရွှေ့ခိုင်းနေကြ။အခုယာယီတာမွေဈေးဟာလည်းအရင်ဈေးဟောင်းနေရာကပြောင်းရွှေ့လာခဲ့တာ session နဲ့ရှိပြီဖြစ်လို့ဈေးတယ်တွင်ဒီသားကြနေတာကြောင့်ထပ်ပြီးပြောင်းရွှေ့ရမယ်ဆိုရင်ခက်ခဲတွေ့မှာဖြစ်ပါတယ်။ဈေးနေနဲ့ရွှေ့ပြီးရောင်းနေရတယ်ဟို session နဲ့ရှိခဲ့ပြီပေါ့ကွ။အဲ session နဲ့ရှိမှအခုပြောင်းအောင်ရွှေ့ရမယ်လို့တော့အမားတို့မှတော်တော်အခက်အခဲရှိပါတယ်။ဈေးဟောင်းပြန်ရောင်းရတဲ့အချိန်ဈေးဟောင်းကရွှေ့ပြီးဒီဘက်ကိုဖြတ်ပြီးရောင်းရတဲ့အချိန်တော့လည်းအမားတို့မှတော်တော်ဒုက္ခဒုက္ခတွေကြုံရရတယ်။အခုတည်တည်ငြိမ်ငြိမ်လေးဖြစ်တဲ့အချိန်မှာပြောင်းအောင်ရွှေ့ရမယ်ဆိုရင်အမားတို့အာလူဈေးတဲ့ဒီအားလုံးကဒုက္ခဒုက္ခခံစားရမှာပါ။အဲကြောင့်တမလာကြီးကိုအမားတို့ကနေပြီးတော့မေတ္တာရက်ခံပြီးတော့စာတင်မှုလည်းအကုန်လုံးကစာတင်မှုလုပ်ထားပြီးပါပြီ။ပြောင်းရွှေ့မယ်ဆိုရင်စိုက်ကန်းပိုင်ရှင်တွေကနေရာပြန်ရနိုင်ပြီမဲ့ပြန်ကျဈေးတယ်တွေအနေနဲ့တော့ဈေးကွက်ပြောက်မှာကိုစိုးရိမ်နေရပါတယ်။လာပြီးတော့အဲဥမမောင်ရေးဆိုရဲလူကအစည်းအဝေးခေါ်ပြီးတော့ဈေးတယ်တွေကိုဖယ်ဖို့တော့နောက်ဖယ်တဲ့နေရာမှာလေကျမတို့ပြန်ရမပါဘူး။ယုံနေဟိုယုံမဲ့တွေပဲပါတယ်။ကျမတို့ကလည်းဒီမှာပေါ့တော့ဈေးဖျက်ရမယ်ဆိုရဲကျမတို့စိတ်တွေကလည်းဟိုတော့ရောက်ရက်တွေဖြစ်တယ်၊တုံ့လုံမှုတွေဖြစ်တယ်၊အရန်ဝယ်တွေကမကောင်းတော့ရဝရီညောင်နှုံးတရားချင်းကက်လန်းဖောက်လုံမှုကြောင့်တောင်သူပိုင်းကိုင်းမြေတွေပျက်စီးခဲ့ပါတယ်။ခွန်ဘသားကတင်ဆက်ထားတာပါရှင်။ကိုင်းမြေပိုင်ရှင်တွေကိုအတိမပေးပဲ Same Sky Company ကမြေတူးချင်းကက်လန်းဖောက်တဲ့အတွက်အဲ့ဒီမြေတွေပျက်စီးခဲ့ရပါတယ်။တောင်သူတွေအနေနဲ့ဆက်လက်ဆိုင်ပြိုရီလှုပ်ဖို့မရတော့အောင်ပျက်စီးနေပြီးအခက်အခဲကြုံတွေ့နေကြရပါတယ်။အခုရက်ပိုင်းအတွင်းမှာပဲမြေတူးဓာတ်တွေရပ်တန့်ပေးဖို့တောင်သူတွေကကန့်ကွက်တောင်းဆိုခဲ့ပါတယ်။ Company ကဆက်လက်တူးဖော်နေပြီးအချို့နေရာတွေမှာမြေကျဉ်းကြီးတွေဖြစ်ပြီးရေတွေဝင်ရောက်နေတဲ့အထိဖြစ်နေပါတယ်။ EOT တဒားညောင်ဒုံဖက်ချမ်းမှာအရင်ကရထလန်ဖောက်ဖို့ကြေးရပိုင်ကိုင်းမြေတွေကိုရွှေတောင်ကုမ္ပဏီကတုံ့ပြုတ်ခဲ့ဖူးပါတယ်။အဲ့ဒီစီမံကိန်းတုန်းကလည်းပြည့်စည်မှုတွေရှိခဲ့ပေမဲ့ကုမ္ပဏီကမြေပိုင်ရှင်တွေကိုနှစ်နာကျေးအဖြစ်ရောကျေးပေးခဲ့ပါတယ်။အခု Same Sky ကုမ္ပဏီကတော့ပြည့်စည်သွားတဲ့မြေယာတွေအတွက်ရောကျေးငွေမပေးတဲ့အပြင်တစုံတရာလာရောက်ဖြည့်ရှင်းပေးတာတွေလည်းမရှိသေးဘူးလို့တောင်သူတွေကပြောဆိုနေကြပါတယ်ကျွန်တော်ခွန်ဘတ်တာပါ2008ခုနှစ်မှာကွယ်လွန်သွားတဲ့အစ္စလမ်လူမျိုးဦးစလိမ်မန်ရဲ့ရုပ်အလောင်းကိုသင်္ကန်းညွတ်မြို့နယ်ကားငယ်ရက်ွက်လွတ်လပ်ရေးလမ်းမှာရှိတဲ့ပကားပလီအနောက်ဘက်သုတ်တမ်းမှာမြုပ်နှံထားတာနဲ့ပတ်သက်ပြီးမိသားစုဝင်တွေကစီပင်ကိုဒဏ်ငွေနေ့စဉ်700ပေးဆောင်နေရကြောင်းတိုင်းလွှတ်တော်အစည်းအဝေးဆွေးနွေးချက်အရသိရပါတယ်အဲ့ဒီကိစ္စအတွက်တားဖြစ်သူကတရားစွဲခံရဒဏ်ငွေစုစုပေါင်း7သိန်းကျော်ပေးရတဲ့အတိုင်းမပြီးဆုံးသေးပဲမကြသေးခင်ကပြဋ္ဌာန်းလိုက်တဲ့စီပင်ဥပဒေအစ်တစ်ကြောင့်နေ့စဉ်7,000ဒဏ်ငွေဆောင်နေရတာပါစီပင်ဥပဒေအစ်တစ်အရသတ်မှတ်ထားတဲ့နေရာကလွဲပြီးဘယ်နေရာမှမရုပ်လောင်းကိုမမြုပ်နိုင်ရပါဘူးလုတ်ခဲ့ရင်မပြောင်းရွှေ့မချင်းတစ်နေ့ဒဏ်ငွေ7,000ဒဏ်တက်နိုင်ပါတယ်ခုလိုလုပ်တာဟာအစ္စလမ်လူမျိုးတွေရဲ့ထုံနှံစင်လာကိုမလေးစားရရောက်တဲ့အကြောင်းသင်္ကန်းညွတ်နှစ်အမတ်ဒေါ်ဆန်းဆန်းမြင့်ကတင်ပြတာကိုစီပင်တာဝန်ရှိသူတွေကလွှတ်တော်အစည်းအဝေးမှာပယ်ချခဲ့ပါတယ်ရှင်